Tantobi Pisile Badi Hudo Amida Abhili Udi Toba Jindi Udi Toba Jindi Adhoyewa Ajoji Di Dalindi Tantobi Sileba Gondidaya Ami Buye Yamasriya Nogahaya Dadana Byamasriya Mega Byamasriya Hukoso Ade Yado Jingo Timyo Jinga Badi Banada Jinjan Joko Bamya Ato Adi Apijabi Iti Ido Vadandi Mesoro Muja Lego I Ajo Do Siarigaro Yisi Lebadi Hudo Amida Dova Yele Ajoji de Lumangwina Pide Diluro Jojare Bajon Lesoro Bisi Lebago Amibu Biro Madana Yama Serialo Koso Ade Bila Damadi Binya de Kadunya Ajimia Api Deka Dunya Danger Yedo Ade Jinsu Mega Yama Serialo Koso Ade Menya Didana Yama Seria Mega Yama Serialo Koso Ade Yama Seria Namyogo Chimyo Chinha Jinjan Jogo Bomya Ato Ninde Adwajame Bisi Lebago Midwa Gwin Mayaye Majin Hamu. Yisi Lebago, Midwa Gwin Yama, Dahlin. Didana Yama Serialo, Koso Ade, Bila Dumadi, Binya de Kadoya, Jimia Go Chihen. Posiale Messi, Saziale Messi, Nesiale Messi, Yoga Pila, Gudia Sile Messi. Tia Atone Mama, Amatotaimu, Dajo. Kayidaku, Dwala Chindi Hudo, a Jonjo. Yisi Lebaga, Doba Mushiga, Yelenda Ajoshi, Suntaine, the Church, British Yamagaro, Mesuro Mujare, Toto. Badana Rovagaro, DBC Lebago, they Luyan Batana, Matava, no? Messiah Benele, and they can be dear Antoine, and dear Yade, Tony, Shiva, no? Toto, BC Leva, McGinzagon, and the Afino, Midway my pillow, Midway my pillow, Tajania Mabione, no? Bobby Gonaga a big Gandhi, but a Gandhi, but the logo that I got Damazin a Joe Shivo, Machivon go Quinsolia, no? Damazin Libarega, but Damazin go Quinile, but I got Damazin. A Joe Shira Machida go Nyane, Banchabi did that, Damazin Yango go Quinile. You know, Domezilosi, Ziri Pumyabo, Dome Fiabu, Dome, a Joshi. What do you mean Pumyabo, Dwayne and Joshi, Langarorigo Pumyabo, Dwayne and Joshi? Mateji go Pumyabo Dwayne a Joshi. Aduba Shubo Dwayne a Joshi de Saturday, Dilo a Joshi de Dwani to go for that, no? Okay, not a good. That the me added a Joshi dango a Miran Doyamala, Tibetana at the cook Pola Gane, no? Taja. That the main Bana Gamani Dabaya, break a Nida, Dabaya, break a hand and Dabaya Damazina. That the main Banagamani to the Dwayan Hega Dabaya Pimu go break an Idawan Yampin Bancha Yue Dabaya break a hand and Dabaya Pimugo Yampin Bancha U19 Diga Dabaya Damazin Dabaya Damazina Mi Dabaya Damazin Mire Walusi a Josida Mandole Lodi E Madwadi E Soda go Nyane Bencha Yudapo Lure a Joshi Dang a Joshi near the Sobido Dwalo Mapiku. The love Joyonera Nalejima, Naleme. You know, Zagrazia dog Bonani Tobiatare, no? Syria Dadanan Dawa Datagan, Ziridogo Pumyo, daughter, Sura, a Joshida, Mane, no? Mishula Gaidi, a Joshi, no? Kayabu Dwade Suraga, a Joe Mashibulu, Mabiolugo, a Joshida, Mane, Tavimelo. Lazibana Sidi Yada Mahabuzaya, Dada, Dwada, Yosan, Dere, Breda, Dani, Bali, Dandi. Pana Todo be a Joshi, Mandoleve. That's it again, Sidi Yada, Zirido, Habuzaya, Jiji, Zwabuzoji, and Loka. Dada, Dwada, Yosan, Dere, Sayuzana, Desan, Yusana, Adwena, Breda, Dodi, Dani, Bali, Dandi. Siwe Mija Gondi, Siwe Mija Gondi, Pina. She said, no? That you don't know. But ain't that you got? Say, use an design, he use an adrenga, Ludi her old judge and love you to see which other. Kayago Buzo Buzo, Pia Boroji the cook,
Jimba Navy, no? Arilo Jimba de Bridadi, Suwe Mide a Chinkama, di Bridadiga, Baluja. Adana Wibawa Nuruba, Etiobi, Bridabi, Alengada, Bediada, Sidagama, Rubagani, we Yadin Sarandi, Adano Mimi, Wibawa Nuruba. Season Ozane Leonizwa, Etiobi, Amudomido, Dilago, Bridabi, Amudado, Dilago. Alinga dabadi yada dansa sinjin saja gondi adwajo. Alinga dabadi yada dansa sinjin sagondi piwe. Sida gama rubagani wiya. Paji seye yoga do dinsarandi lele jesa nija lego i. Paji garama yesu tade yoboni adai. Ahla zong pien. La zone would be Roma, a mule that he got mule the media go hold the young cabin, Lele Nijare. Did that also Damasida, a golden bomb laula. Heard of her. He then goes so neat as he did in Paris. Go machine to Messi and how will be, so I did. Heard of her. To the bone little gillet, yellow gillet dollar, oh, but Gigari and yellow bones and diamonds so later, very malamity. No? Yena gillet dollar. Bajigarega, Bonza and Dame, Bajisi, Yuclid, Bonza and Aconum, Yentar. Manida, no canile, Nilare, Manette, Melonile, Nelare. Hondomala. Alum Yentare, Agono. Arilo, Jensen Vido, Alazon, Jenvido, Alabjane, Bodeku, Jimbade, Bonzane, Ho Didi Lele, Nijat. No? Tadra, Sada, 80 Aramani Lobo, native Badigo. Adama Bakani Moho obesity. Arilo Buero Kugo, Yagabi, Yagore di Hano de Vapogo de Usujazo, no? 80 Aramani logo. Di Ubayon de Kugo Mimiga, Langile, di Ubayonga Mimi, a low jet, neither for your chicken of Papimene. Ubayongo dread that damaged, na, Killa. A native badigo, Mimi Majade. Yubayong Yukime, Doho Iron Chauba, Coloma, no? Mimi Majade, Ioni Picame, solution of Papimene, Doda Pim. Jade, Ioni Picay, Dova Pim. Adama Becani Moho Obezadi. Adama Becana, Ani Amia, Machuda, Yonido Manedigara, Mapiku, no? Yonido Manedigara, Mapiku solution of Papile. Adama Bekana Gihadida Inyanu Beka Wadena Aramanada Ayonido Gahena. Adama Bekana Animia Mashuda Pusraga Gihadida Inyanu Beka Wadena. Kamago Ego Miwe Chedo Inyanu Beka Aswampi. Aramanada Ayongo Ayoni Do Niman Lamam Hodo Api Gahena So Eugeni Yojabe, Mimabe, Dabe, Damibe, Shube, Guive. Sadi Nima Lama Hodo Akin Lambido, Nalon Twine, Erago, Adama Bekana, no? Nima Lama Nalon Madwembu Solution, Mohadima, Pipo Lavi, no? Nadakuka, Dadega Bandiwa Avizadi, Ziwida Byamasri, Yanawa, Andrayo Hodi, Kaya Dandega Bandiwa, Kaya Dandeka, Abado Muli, Avizadi, Yoshidai, Ziwida Byamasri, Yanawa, Adai, Andre, Ziwi Dendene. Juma Sriya Doi and Rayawa and Radi Andre Mudili Hodi Pidai. At the Andre Lepchine, no? Not a good Juma Sriya. Yado Jinzi Andre Lepchine. Kaya Dandaka Abasuraga, Diniama, Warosura, Lucigaro, Doja Me Quija Me. Doro Quire Tema Mudimine. Do me Quimi Darile, Chigo, Pinay, no? Arilo Kamyoma Yana Yamaga, then they got Abba Kode, Danga Didi, Abba Deku, Dinda Bare, no? Not a good Ziwida Dilo Buro Rima, Janan Sino Mino Sade, Dilo Drava Dile Bajim Paladado. A John Maniga Busolosi, Dilo Juano Simisare, Dravadi, and Noxet, Danje, Mimi at the Dejile, Dinah, Tom Ho. Yebe Mibe Sachi, Bay Andre de Cuckoo, Jonga, Mesolation, and Madina Mula, Dinah. Oh, longer than Ninga Ganlagan, Duvare, no? She said, of Yama. Down Chong got Jala later, Ludi de Joe, DJPC Baja. Pueroma, no?
မုံချောင်းလားနော်မုံချောင်းမန်းချောင်းကရေတွေတအားစီးလာတဲ့အခါမှာလူတွေပြေးလို့မခင်ဘူးကားတွေတောင်မှမျောပြီးပါသွားကြတယ်နော်အဲ့ဒီလိုအန္တရာယ်မျိုးတွေလည်းဖြစ်လာနိုင်တဲ့အသက်ရဲ့အန္တရာယ်နောက်တစ်ခုဗြဟ္မစရိယမိမိကသာသနာတော်မှာသီလဓမ္မတိပညာသိက္ခာ3ရပ်အကျင့်မြတ်ကိုစနစ်တကျအကျင့်ကြံကြိုးကိုပွားများအထုတ်နေတဲ့သူတော်ကောင်းဖြစ်ခြင်းကြောင့်ဝိသုဘကလို့ဆိုအပ်တဲ့ဒီအာယုန်နေနဲ့သွားပြီးတွေ့ကြုံတဲ့အခါပေါ့နော်စိတ်တွေကဖောက်ပြန်ပြီးဒီသာသနာတော်မှာသီလဓမ္မတိပညာသိက္ခာ3ရပ်အကျင့်မြတ်ကိုမကျင့်ခြင်းပဲလိုလဲခြင်းစတဲ့အကြောင်းတွေလည်းပေါ်လာနေတယ်အဲ့ဒီလိုပေါ်ခဲ့ရင်ဒါဗြဟ္မစရိယခေါ်တဲ့ကျင့်စီရဲ့အန္တရာယ်လည်းဖြစ်နိုင်တယ်နော်ကဲနောက်တစ်ခုဧဝံဧတံဌာနဧဝံတံဌာနအတ္တပယံဟောတိအဲ့ဒီလိုလောဘတွေဖြစ်နိုင်တဲ့နေရာမျိုးဒေါသဖြစ်နိုင်တဲ့နေရာမျိုးမောဟဖြစ်နိုင်တဲ့နေရာမျိုးဖြစ်ခဲ့မယ်ဆိုရင်ဒီလိုဖျားဖူးခြင်းဆိုတဲ့လုပ်ငန်းခွင်သည်သဗ္ဗယမဖြစ်တဲ့လုပ်ငန်းခွင်ပဲဖျားဖူးတာအကျိုးရှိတယ်ဆိုပေမဲ့လို့ဘုရားရောက်တဲ့အခါမှာလောဘဒေါသမောဟတွေဖြစ်နေမယ်ဆိုရင်အသက်ရဲ့အန္တရာယ်လည်းဖြစ်မယ်ဗြဟ္မစရိယရဲ့အန္တရာယ်လည်းဖြစ်နေမယ်ဆိုရင်တော့ဒါဟာမတော်တဲ့ဘုရားဖူးနည်းလို့ခေါ်တယ်ဒါပေမဲ့တရားဝါစရာကအမတန်ခက်တယ်ဒီနေ့ဒီဘုရားဘက်ကလူစီပါတယ်ဆိုမှအဲ့ဒီနေ့ကြမှာဒီဘုရားကိုသွားခြင်းတယ်တခြားနေ့ဆိုဒီဘုရားသွားရတာရင်းချောက်ချောက်ဖြစ်နေနော်စိတ်ကတိတ်ပြီးမထက်တမ်းဘူးနော်ဒီနေရာမှာတော့နှစ်စဉ်ကြားနေရတဲ့ပြဿနာတစ်ခုတော့ရှိတယ်နှစ်ဆန်းတရက်နေ့ယောဂဘုရားပွဲတခြားနေ့ဆိုလို့ရှိရင်ဒီယောဂဘုရားကိုလာခြင်းတဲ့ပုဂ္ဂိုလ်ဒီလောက်မများဘူးအဲ့ဒီနေ့မှဆိုရင်တော့ယောဂဘုရားလာတဲ့လူကအမတန်များကြတယ်ဘဂဝါရဲ့စိတ်ကအဲ့ဒီလိုဒီနေ့လူစီပါတယ်ဆိုမှအဲ့ဒီနေရာကိုသွားကျင်ကြတယ်နော်ကဲအဲ့ဒီလိုဘုရားဖို့တာအကျိုးရှိတယ်ဆိုတော့လေသဗ္ဗယဖြစ်၏မဖြစ်၏ကိုဉာဏ်နဲ့ပိုင်းခြားပြီးတော့သဗ္ဗယဖြစ်တာကိုသာယူတတ်မယ်သဗ္ဗယမဖြစ်တာကိုရှောင်ကျင်တတ်မယ်ဆိုရင်အဲ့ဒီလိုယူတတ်တဲ့အသိဉာဏ်ရှောင်ကျင်တတ်တဲ့အသိဉာဏ်ကိုသဗ္ဗယသံပဇင်လို့ဒီလိုခေါ်တာနော်ပြီးတော့တထကသံပဇင်နံပါတ်1ကနံပါတ်2ကခုပါလဲသဗ္ဗယသံပဇင်ဘုဒ္ဓဗကာရအန္တရာယအဘာဝေသဗ္ဗယခုနကပြောဆိုခဲ့တဲ့အန္တရာယ်တွေမရှိဘူးဒီတော်ကိုသွားဖူးလိုက်လို့လောဘဖြစ်เสียအကြောင်းနေလည်းမရှိဘူးဒေါသဖြစ်เสียအကြောင်းနေလည်းမရှိဘူးမောဟဖြစ်เสียအကြောင်းနေလည်းမရှိဘူးအတ္တရဲ့အန္တရာယ်လည်းမဖြစ်နိုင်ဘူးဗြဟ္မစရိယခေါ်တဲ့မြတ်သောကျင့်စဉ်ရဲ့အန္တရာယ်တွေလည်းမကြောက်ရောက်နိုင်ဘူးဆိုရင်တော့ဒါဟာတပ္ပယဖြစ်တယ်လို့ပြောရတယ်နော်နောက်တစ်ခုဘောဓိတတနေပိဧတေဝနယောဘောဓိပင်ကိုသွားပြီးဖူးမြော်ရမှာလဲနီးလူပဲမှတ်ပါတဲ့နော်သံဃာတတနံပိတထံသံဃာတော်ကိုဖူးမြည်ခြင်းဟာလည်းအကျိုးရှိတဲ့လုပ်ငန်းခွင်တစ်ခုမှန်တယ်ဒါပေမဲ့လို့သစေပါဏအတောဂမေမမန္တပံကတ္တကာရိတဝသဗ္ဗရတိဓမ္မသဝနံကာရိတေတုမနုဿေတုဥဒ္ဓပကာရိနေဝသနတဏိပါတောစေဝအန္တရာယောဇဟောတိဧဝံတံဌာနအတ္တပယံအန္တရာယဘဝေသဗ္ဗယံပဏ္ဏထိုတို့ပင်သံဃာတော်ကိုဖူးမြော်ရခြင်းသည်အကျိုးရှိသည်မှန်တော်လည်းပဲအန္တောဂမိရွာတွင်၌မဟာမန္တပမန္တကြီးကိုကာရိတဝါဆောက်လုပ်ကြအကုန်၍သဗ္ဗရာတိမြင့်သုံးရန်တို့ကာလပတ်လုံးဓမ္မသဝနံတရားနာခြင်းကိုကာရင်တေသို့ပြုလုပ်၍နေကြဂုံသောမနုဿေတုလူတို့တွင်ဘုဒ္ဓပကာရိနေဝဆွဲခဲ့ပြီးသောဤအတိုင်းသာလျှင်ဇနတဏိပါတောစေဝလူများအပေါင်းဤစည်းဝေမိခြင်းသည်၎င်းအန္တရာယောဇအတ္တဤအန္တရာယ်ဗြဟ္မစရိယဤအန္တရာယ်သည်၎င်းဟောတိဖြစ်နေ냐ဧဝံဤသို့ဖြစ်နိုင်ခဲ့သည်ရှိသောတန်ထာနံထိုကဲ့သို့သောအရာဌာနမျိုးသည်ကနေရာမျိုးသည်ကအတ္တပယံအတ္တဖယဖြစ်ပေ၏သံဃာတော်ကိုဖူးမြင်ရတာအကျိုးရှိတာမှန်တယ်ဒါပေမဲ့လို့ရွာလယ်မှာမန္တကြီးတွေအကြီးကျယ်ထိုးနိုင်ငံကျော်ဓမ္မဂတိကသတော်ကြီးတွေပင့်ပေါ့နော်သံဃာတွေအဲ့ဒီမှာစီဝေမဲ့လူတွေကလည်းတိတ်ပြီးပုတ်ပွက်ဆူပြီးတော့နေတယ်အုပ်အုပ်ကျက်ကျက်ဖြစ်နေကြတယ်သိပြီလူတွေစီကားပြီးနေမယ်ဆိုလို့ရှိရင်တော့အဲ့ဒီလိုလူစီကားတဲ့ဉာဏ်ကိုသွားခြင်းတည်းဟူသောအကြောင်းကြောင့်မိမိမှာနှစ်တဲ့ဉာဏ်တို့ဘဝအာယုန်တွေကိုမြင်လိုက်လို့လောဘတွေဖြစ်မယ်မနှစ်တဲ့ဘဝအာယုန်တွေကိုမြင်တွေ့ရလို့ဒေါသတွေဖြစ်မယ်အညီအမျှစိတ်မထတတ်လို့ယောနီသောမနတိကာရမဖြစ်လို့အာယောနီသောမနတိကာရဖြစ်ရင်မောဟတွေဖြစ်နေမယ်ဆိုရင်ဒီလိုနေရာမျိုးတော့မသွားပါနဲ့အသက်ရဲ့အန္တရာယ်ဗြဟ္မစရိယရဲ့အန္တရာယ်ရှိနေမယ်ဆိုရင်လည်းဒီလိုနေရာမျိုးဟာမသွားနိုင်ဘူးညစ်300ကာလပတ်လုံးတရားတွေနာနေကြတာမှန်တယ်
Lurega le de Payda Diga, Sivumida, Mane, Davine, Kunaga, Mimima, Andre Sini, Dabaya, Mapiku, no? Andraya Bawe, Dabaya, again, Gubio Gere, Lova Pinane, Andre, Toda Pinane, Andre, Moha Pinane, Andre, Adaya, Andre, Bimasria, Andre Sare, the Andre Masiga solution, Dabaya Pit, one no? Taja, a Joshi, Lungan Shipping Melo. Do eat, Mado eat, Labaya, P. Machi ego, 19 Dapo, Mlovula, Lure, Namegaro, Pia Pura. Having a Kizagali de Fusi, Pia Puin and Palodre. Leu Dura. Namegada Pia Pura, Pia Fuduine, Leu Dujin and Sina, Tate Bona, Majao, no? Then another good. Mahabri Dabri Waran and Tiran and the Navy, Idewa and Nayo. Mateji go Dobby Pumura, a Joe Mashula. Sibare, Davinello. Mahabrida, Briwaran and Tirana. Brida de Amiai, a tree and Brida de, they Mabia needed, Mateji go Dobby Puyele. Bob Pumio Gendi Hudo, a Jonjo, Mimima. Lova Ripine, Ione, Twinane. The other pillow de Ione, Twinane. Moha pillow de Ione, Twinane. So you know, Dabaya. Machifu. Again, the Mediji go Dobby Pumio Lido, and there Andre Jamasria, Andre Chinna, loud a Johnny Cinema, so in the Dabaya, Machifu. Mediji go to Pumio, Lova Lema people, Toda Lema people, Toda pillow the Iron in Lemadu Namu, Lova pillow the Iron in Lemadu Namu, Moha pillow the Iron in Lemadu Namu, and there Andre Lema Namu. Yamasria, Andre Mapina Musino, Dilo Mateji go Dobby Pumio de Tadabaya Pit, no? Oh, Dodali de Kuma. That does he pit of Mude, Tanga, Teji to the Chija, no? Tangaya, Uzi goes on Tangaya Park and the Pit of Mude. Did Tanga, Teji go. Lizzie Bedla de Kagama, Dila Wondabo. Dila Sido Mujade, said that. Satan Sido Mujade. Langa Teji go, no? Gilendo says it in the Jindeka Pumio Grolaya Jindy, the Jindeka Pudulaya Jindy. Oh, a town bomb Yazua, Missy Yoga, Makinemu. Todo, Mimi Pumio de Mateji de Tanga, Teji people, loaded, Dilati de Bogo people, loaded, no? Idanga Teji, Dilati de Tanga Teji go, the Jindeka Pumio Grola Jindy, Pumioya Jindy. Oh, a town bomb Yazua, Missy Yoga, Makinemu Vajan. In your laser, chicken, Yanuded, say tablet, Lanky like yellow yoga machine. Magician is Satan and Lanky. Hakim. Yellow yoga, Yaji, eh, I don't know. He come on and then Magilo Mia also, yes, only told you like that. Pakila. Eddie Ganga, a job babies, Eddie Bogo, yellow doing that. Oh, look at yes, don't told you. I don't know. Yakoni Yuaji. Yakoni sounded that. No calling a Yuaji. Eddie Bogo, Eddie Ganga, a job in Pazaji Yuaji. Logama Bazayo, Bogo, Magula. Pretty, I don't know. Toali Kobi Gilabala. Magician is in it. Eddie Bogo, do I didn't call it that? I don't know. The day that Bagan the ladies, Mago, Gani go Joram, Mammy Melo, Kamasra, Gani Malen, and Baba Gandu Jobesra, see that. Zenopia Londo Tibo. Easier Vaga, one of the Jabi, Luna do Dakere. I don't jar. You want Malepia, one or Lavi, Prinny Pansayat, no? Can do a jobi, no? Lala Bida part, no? Okay. Hiro, Zerido Pumio Yare. Bangarogo Pumio Yare, Langa Tejigo Pumio Yare, Sura a Joshi Melo, Dabaya, Fi, Mafi, Doi, Madoido, 19 Dapo, Lure, a Ladube. Aduba, shoot as a Jomashibula, a Joshi, no? Shoot at it. Aduba Dada Nambi, that Aduba, shoot Jinsrale, a Joshida, Mane, Tabimelo. A Joshi Bona Badelo, Tarata, Libana Tensa, Idan Otu, Adi, a Joshi Bona Badelo, Dinyama. What do let the cook your me? No? You go get a dera bego, Damnirangi, the Wadanda, Gantaya, Gado.
Kira Tasinsaga Jaya Buddhika Ego Dera Bhikkhu Yang Hedavadi Tamaniran Tamani Davago Gindava Kosongwe Danda Gadadaya Dabu Alonga Gado Dodo Jodoro Mule Yang Elidavaga Quilidava Kosombi Dabu Alojidane Dore Kodwa No? Jodoja is Yarve Nau Tamaniro Mega Ogamidava Burado Gisando Adubandi Dava Brahmazan and Nipadi Dua Badaganga Dava Dinkari Damadando Dini Plani Disigadva Uri Makataya Gamadana Brigidova Atadi Nyalita Abiole Tamaniro Chinamani di Dore Queenie no Mega Lankima Ogamidova Dasi Burado Shima Gisando Doge Disido Aduba Alongongo Didoa Dumiadi Pive Batamazango Nipati to Apisi with Deva to Batamazango Billion Baraga Wibadana Yachi Baragago Gadawabi Dinkari Yona Jonjo Dinkara Diadogo Namatando Leganae Donan Denga Shuba Donda Kedi do Dini Palani Ho Donzin do Ho Nyan Donzin do go the Sigadwa Yamobi Ubri Magataya and Terada Menya Longa Gamatana, we badna Gamatango Brigidova Yampian Bancha, you utter the Yadi Nile E. Queen Lidva Yano the Vane Dore Adwa Lankigani, Babe Peviro, Sinan, Dolade a Kanjaro. The Niyama Aduba along on the cook, what with the Dogan and Lemon Hamagam Sibali, no? Along on the cook, what will I get? Tinkanjaro. Patamazana Nipati Dova, Patamazango P on Juzale. Valilo Juzale. The along gone yet, Yonsha Soto, Dvogo, Yane, Ayon Yuat, no me you no? So the Digoyangaro. Guma along only do it and Sabi Aduba, Bavanago Sabi, Josa Atuda, going Hobo Miyabu. The Langa do a James Yazo, Kodo Kobia, shall need a lamp no? Tajo. The along will do it, Jinkama do and in the Joyo, Mashiva, Ye, never the Aduba, Pavanago Bomia hanging pit. A Gayamia Guni, but Madodasa, Dore Dolo, the Niyama, Londaku, Dule, Venenim. Land Badam, Yano Afi, Hodahola. Goodima Dugara, a queen on the cook, you like. But a Mazango Ya on Josa, the along going, Yosha says over, and the Itago, Yan, me on Gibido, no may you like. You be there, Kajero. The alongo ayongo Sinkali Gabiro Badi Gula Luga Sisi Pali lo Jacke, no? Yamalo Jacke Mesology, Yonzia Luga Sisi, Arilo Shua. Shula de Chinkama, Bavana Sika, Yinja Lion, the alongo, Yonsha says over alongo Ayone, Bavana Sika, News of Gabi, Tiba. Arilo did a Bima, the alongo, the Gulu Zango Bo on Shuyano. Yoga Yogi Pick Yoga Longo, which is sure. Yodami Yogi Pick Yoga Yogi Pick Yoga Longo. Yodami Yogi Pick Yodami Longo, which is sure. Pajana. Bavana Ziga, the Longo Iona, New York Gabi, Dilalo. Ubazara, Tomadi, Nemilo, Saidobi, Toyin, the Longo, the Labare, a doing cannot that. The Longo and Labare, a doing Pola that. I didn't think I'm a Ragasi, when I was in Ditomadi, short jet for that, just for that. Taja, Yoda Yogi Pickay, Yoda Alongoda, Zaya on Boya. Yodami Yogi Pickay, Yodami Alongoda, Zaya on Boya. Oh, Shibano Galati, Johnny Yoga Biba, no? So the Wibana Venja in the Bones and the Muta. Yaja along my pipi, Yodami along my pipi, very long ago, Manso Wibana got a sugar yet. Pajane, we bought Naga, the along on the Kudan, Bavana Zigo, New York Gabi, the Madi, Turon needed Lungangue, Mahogo. Adinova Locoso added, maybe Kana A machine needed a bit, Druva Kana A machine needed a bit, they go me on Nanti, a pint of pit, no? Adinova knew Badana, and in a lambi shoot a bangara, the Madi Brana Dogama, left here to hot about it, Adi Banyoma, Lizzie Tabi, Nadi Jarabo, no? Taja, the Matava, we bought a pint, shoot wetting, Madu. We bought an Avaya Loyangaro, is that Delebrida Dele, sure, no? Zamata Bangaro, is that Delebrida Dele Sunibo, Melovu Veda, Longo, Ionega, Bavana Zigo, New York Gabi, Brahmazan the Madi say, oh, sure.
အဲ့ဒီလိုရှုလိုက်တဲ့အခါပရမဇန်ကိုသူကဖြစ်စေပြီးတော့မှတရေဝပါဒကံကတ္တဝတရေဝထိုပရမဇန်ကိုပင်လျင်ပါဒကံဝိပဿနာဉာဏ်ဤအခြေခံပါဒကကိုကတ္တဝပြု၍ဘာဖြစ်လို့လဲသမာဓိရှိမှဒီယုတ်ဒီနံဆိုတာကသိနိုင်တယ်သမာဓိမရှိရင်မသိနိုင်ဘူးဒါကြောင့်သမာဓိတစ်ခုကိုထူထောင်ပြီးတော့ဒီသမာဓိကိုဝိပဿနာရဲ့အခြေခံပါဒကအဖြစ်နဲ့သမာဓိထူထောင်ပြီးတဲ့အခါသင်္ခါရေတမ္မတန်တော်သင်္ခါရေယုံနံကြောင်းကျသင်္ခါရတရားစုတို့ကိုဒုက္ခသစ္စာတရားသမုဒိယသစ္စာတရားအတိဏကပစ္စုပန်ဣဇဒဗိဒဩလာရိကဒုက္ခမဟိနပဏိဒဒုရတန္တိကလို့ခေါ်ဆိုအပ်တဲ့တစ်မျိုးသောအကျင့်အဖြစ်ဒီနေတဲ့ခန္ဓာ၅ပါးကဒုက္ခသစ္စာတရားကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေကသမုဒိယသစ္စာတရားထိုဒုက္ခသစ္စာတရားသမုဒိယသစ္စာတရားနှစ်ပါးသည်ဝိပဿနာဉာဏ်ဤအရှုခံအာယုံဖြစ်တဲ့သင်္ခါရတရားဖြစ်ကြအဲ့ဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုတယ်အဲ့ဒီလမ်းကလည်းခုမှလျှောက်တာမဟုတ်ဘူးနော်ဒုက္ခဒီလမ်းကိုကြိမ်ဖန်များစွာထက်ကလျှောက်နေတဲ့ကိုရင်လေးဖြစ်ပါတယ်နော်ဒါကြောင့်အဲ့ဒီလိုရှုပွားသုံးသပ်လိုက်တဲ့အချိန်ခါမှာဘာဖြစ်လဲဒီနိဖလာနိသစ္စိကတ္တဝါသောတပတ္တိမေသောတပတ္တိဖို့သံဃာတဂမိမေတံဃာတဂမိဖို့အနာဂမိမေအနာဂမိဖို့ဆိုပြီးမေ30ဖို့30အထိစိုက်သွားတယ်နော်ဆက်ပြီးတဲ့အချိန်ခါကျတော့မှဥပရိမဂထာယကမ္မထာနာပရိခေတဝအထာတိအထက်အရတ္တမညံအလွတ်ဟာကမ္မထံကိုသိသိပြီးတော့ယက်တည်နေတယ်ဆိုတော့ဝိပဿနာဘိုင်းမှာကမ္မထံဒီယုတ်ကမ္မထံနံကမ္မထံဖြစ်တော့ဒီယုတ်နံတွေကိုတဖန်ပြန်ပြီးသိသိနေတယ်လို့ဆိုလိုတယ်ဘာကြောင့်လဲအထက်မဉဏ်ကိုကူးကျင်နေဆိုလို့ရှိရင်လေဒီယုတ်တရားဒီနံတရားဒီအကြောင်းတရားဒီအကျိုးတရားတွေကိုပဲအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ပဲဝိပဿနာရှုရပါတယ်နော်ဒါကြောင့်အဲ့ဒီယုတ်တရားနံတရားအကြောင်းတရားအကျိုးတရားလို့ခေါ်ဆိုအပ်တဲ့ဒီသင်္ခါရတရားတွေကိုပဲဉာဏ်နဲ့ပိုင်းခြားပြီးပြန်ယူပြီးတော့မှသူကဝိပဿနာရှုဖို့ပြင်းနေတယ်အဲ့ဒီအချိန်ခါမှာဘာဖြစ်လဲတဟရောတံအပတံတောသာမဏေရာတိပကောတိယဟန်ငယ်လေးကဒီကိုရင်ကိုမတွေ့တဲ့အတွက်ဟေ့ကိုရင်ဆိုပြီးတော့လှမ်းပြီးသူကခေါ်လိုက်တယ်နော်သောမယပပိစိတဒီဝတတောပဋ္ဌာယဘိက္ခုနာတတိတွေ့ကထာနာမအနဂတိတာပုဗ္ဗာအညာတမေမိဒီဝတေဥပရိဝိသေတနိဗ္ဗာတိတမိတိစိတ်တောကိမ္ဗန္တေတိပရိဝေသနာအတ္ထာတိတဲ့တော်တဲ့ကိုရင်နော်သောထောကိုရင်သည်ဧဝံဤသို့စိန်တေတိကြံစီစိတ်ကုလေဤကိုရင်လေးကကြံစီစဉ်းစားတယ်ဘယ်လိုလဲမယာငါတိပပိစိတာတိဝတတောရှင်သာမဏေဖြစ်သည့်နေမှပဋ္ဌာယအစ၍ဘိက္ခုနာယဟန်တော်တပတ်နှင့်တတ္တိအတုတကဝဒွေကထာနာမစကားနှစ်ခွပြောဘူးသည်မြည်သည်စကားနှစ်မျိုးပြောဘူးသည်မြည်သည်နဂတိတပုပ္ပမပြောခဲ့ဘူးပေဒွေကထာနာမစကားနှစ်မျိုးမြည်သည်နဂတိတပုပ္ပမပြောခဲ့ဘူးပေစကားနှစ်မျိုးမပြောဘူးဆိုတာဘာပြောတာလဲပံပိစိတတိဝိတ္တောပဋ္ဌာယဘိက္ခုနာအနုဟတနကထာအာစိနာရှင်သာမဏေပြုတဲ့နေ့ကနေစပ်ပြီးတော့ယဟန်တော်တို့ရဲ့အလိုဆန္ဒအတိုင်းသာလိုက်ပြီးပြုကျင့်နာသည်သူ့ရဲ့ဓမ္မတာတစ်ခုဖြစ်တယ်။ကိုရင်လာခဲ့ဆိုလာလိုက်တယ်တပည့်တော်မလာနိုင်ဘူးလို့ဘယ်တော့မှပြန်ပြီးမပြောဘူး။ကိုရင်ဒါလုပ်ပေးပါဆိုလုပ်တယ်။မလုပ်နိုင်ဘူးလို့ပြန်ပြီးတော့မပြောဘူး။နှစ်ခါတစ်ခါမှနှစ်ခွမပြောဘူး။စကားတုံ့ပြန်တာမရှိဘူး။ကိုရင်ဒီအမှုကကိုရင်နေနဲ့ရှင်သာမဏေနဲ့မအဖို့မပြုတ်ကျင်ရဘူးဆိုလိုက်နာလိုက်။ပြုတော့ဘာဖြစ်ရမလဲဆိုတဲ့စကားမျိုးမရှိဘူးဒီလိုနှစ်ခါပြန်ပြောတာနှစ်ခွပြောတာမျိုးမရှိဘူးဒါမှနော်အနနုဝတ္တနကထာပါဏတတဒုတိယနာမဟောတိဆိုဆုံးမချက်ကိုမလိုက်နာတဲ့စကားတစ်ခုကတော့ဒုတိယစကားခေါ်တယ်ဒီတော့ယဟန်တော်တွေရဲ့ဆိုဆုံးမသည့်အတိုင်းလိုက်နာပြုကျင့်နေတာကပထမစကားမလိုက်နာမပြုကျင့်တာကဒုတိယစကားအဲ့ဒီပထမစကားဒုတိယစကားဆိုတဲ့စကားနှစ်မျိုးသူ့မှာမရှိခဲ့ဘူးတစ်မျိုးပဲရှိတယ်လိုက်နာပြုကျင့်တဲ့စကားတစ်မျိုးပဲသူ့မှာရှိတယ်နော်ဒါကြောင့်မယာငါတိပပိစိတာဒီဝေတတောပဋ္ဌာယရှင်ပြုသည်နေမှာပဋ္ဌာယစ၍ဘိက္ခုနာယဟန်တပါးနှင့်တတ်တဲ့အတုတကဝအတွေ့ခဏနာမှာစကားနှစ်မျိုးမြည်သည်နဂတိတာပုပ္ပမပြောဆိုခဲ့ဘူးပဲစကားနှစ်ခါပြောတာမရှိခဲ့ဘူးဒုတိယစကားတစ်ခါမှမပြောဘူးနော်အညာနမေမိတိဝေတိအချမ်းနေ၌လည်းပဲဥပရိဝိသေတအထက်
Tiadu diamyago nipa detami piposi an. Ate tiadu diamyago do doga arada menya ne arada punya me jan. Shiro. Dajo any arada menya arada punya go nga phisi me lo. Idi ido sindi dawa jansi segu ye king bandedi. Bale Ashin Bhya hu ye. Padi we sanan saga dongo adadi pian yue pai lai le bi. Ke di lo so yin do. Now ni jama be nga arada menya arada punya alo nga. Jinjan Jogo, Wamia Atodo me, Dilo say Gubido, Vale Simpia, Subido, Lampido, too late, no? Ehi Disa, Odi Ega was an in Agandawa. Queen Lagero, Hoga, Yihanga, Lampi, Collate. Collate Kinkama, Ega was an in Agandawa, Ega was an in what the Condi does the Gapi, Bele, Agandawa, Doro Laro Muye, Lagelo Beledo. The God the Conine Lare. They're going Lageo, Maladi. They're going Lageo, Maladi. Dibongamio, Messi. No, Damla. Any load that Aima, the Comaidi, the Gaidi boy, you the Jamas in Magona. Huh? Think common do that, no? Good or the Comaidi, the Gaidi, the Lauda, you remember him how wonderful. Yamaki, I remember Jodan Yaran and do that, no? Yeah. Ega was an Newazaga, the Koni Bimpele, Agandawa Layu. Pandi, Imina Dawa Magina Gandawa Mayati dog. Ega was an Newa, the Koni Dozaga Bimpele, Agandawa Layu. Lavido Balodre. Pandi, Imina Dawa Magina Gandawa Mayati dog, the Moho Dampura Tabi, Mogota Dawa, Ologeta di Aha. Pandi, Simpia Dawa, Jeuzwa, Imina Magina, Ilanki, Gandawa, Jadoro Muye, Maya Paya Davido, the Kidoga, the Yadi, Nea Net, Modan, Adanga Buratabi, Mugo, Sedo, Yana Mule, Kadawa, Yadi, Ologeta, Jiro Muba, Idi, Aha, Leotale, Simpia, Ilan. Ila a day. Suadoro Muba. Suado video, a chinkajaro, the video, Mada Yabido, needed Nialima, Simpia, a Chibago, Yenta, Mubido. Mada Yabi, Gido, Muzama, Subido, they are telling. No? They are telling that chinkajaro. Ashilule, Balole, damn, namely, with Drogon, the Lord Zagamiani, a John the Kogo, Shiro, they are telling the Popo. No? The Bobo, the Andre Balole. So that I got a wadina, but we did that me wa babuni. But we handle the that I got a water going out the and then you can get the sheet or dinner talk going the but we did that me wa Yoshi added the Adu Diamiado that him babuni Yoshi or Mule. Going in the outer and then drop his beauty later, going in the out the Adu Diamiago, you handle it, Yoshi Dore, and Nagami Mapu Ati, Sai no? Ega Aduban Drinazana Ataya Zayadi, Eon Idole, Ega Aduban, the Kudo Aduba Longondi, Drina Zanana Naudo Ludado, E Ataya Ajo Zayadi, Sibolavi, E Luda, Nau Ajo Mashula, Ide Karunga, Trindo Mobo to Une, Samido. Tinno Lebba, Yuhina, to the Jamba. You cannot a yiga, digit, Jessie, Bobby, eh? Ba Joshi. Pama, a Jomashi with Lebban, don't know, no? Mabio don't Lebban, don't know, Bama, a Domajaro, so we don't see it so much, no? I read John the better being some middle, the Grendo Moyana, the Baga, Pajana, Edizaga, Bukimaro, Marvin, and the Buffalo. In it. Helmarigo, the long of Bubia, young. Helmariga, the long of Wajare. Hola. Tajo, do a Joshi that she is to be Dugaro, no? Yogi Biagimaro, Hopon Yare, no? Okay. Good lady, the Aduba long of Habama, a geometry book to be mellow. Yoni the Manedigara, she needed Dragoni, a portrait of a geometry. Sigare, Nagami Mania, Punya, and she take Raja, no? On that happy, Baneda Burida, Maduga, Maduba, Adabaya, Maduga, Madaza, Burida, Dubandabaga, Miwa, Dabayandi,
ewan tabaya brigahana tabaya tamasinya nama pana thodobe ajoshi di mando lebe ewan ito tatambi ajoshi di mando le tatambi ajoshi bado lebe edan I aduba longoni Uridata yauja amadugama dubama aduba alongoni adabaya ki madugama dasa madugama alebe burida duba yauja alongoni adabaya ki ajoshira aduba shura ajoshira mamimedo amyoda yogi phikhe amyodami alongonga adabaya phiniခொနကပြောကြတဲ့အတိုင်းပဲနော်ပฏิဘာကနမိတ်တော့ဆိုက်သွားပြီဆိုရင်ပေါ့သမာဓိနယ်မြေကလည်းဥပ္ပစရသမာဓိဇာနဲ့ကတ်သွားတယ်သမာဓိနယ်မြေတော့ဆိုက်သွားပြီဆိုရင်ဒီအလောင်းကောင်ကလှပ်ပါတဲ့အတွင်တန်အချင်းရလေးဆောင်းလာတဲ့အဲ့ဒီအချိန်ခါမှာရာဂတွေဖြစ်လာရင်ဒီသမာဓိလျှော့ပြီးကျသွားတဲ့ဒါကြောင့်အမျိုးသားယောဂီသူတော်ကောင်းအတွက်အမျိုးသမီးအလောင်းကောင်ဒီအတ္တပါယဖြစ်တယ်နော်မတော်ဘူးအမျိုးသမီးယောဂီအတွက်လည်းအမျိုးသားအလောင်းကောင်ဒီအတ္တပါယဖြစ်တယ်မတော်ဘူးတဘာဂာမေဝတ္တပါယအမျိုးသားယောဂီအတွက်အမျိုးသားအလောင်းကောင်အမျိုးသမီးယောဂီအတွက်အမျိုးသမီးအလောင်းကောင်အဲ့ဒါဒီသာဖြင့်သဗ္ဗယဖြစ်တယ်အဲ့ဒီလိုသဗ္ဗယဖြစ်မှုမဖြစ်မှုကိုဉာဏ်ဖြင့်ပိုင်းခြားယူတတ်တဲ့ဉာဏ်ကိုသဗ္ဗယနံပါစဉ်လို့ခေါ်တယ်နော်ဒါကအတုပဘာဝနာလုပ်ငန်းနဲ့ပတ်သက်ပြီးဖွင့်ထားတာနော်ကဲဒီတော့နံပါတ်1ကတတ္တကနံပါစဉ်နော်နံပါတ်2ခုပြောနေတာကသဗ္ဗယနံပါစဉ်အကျိုးရှိမရှိကိုဉာဏ်နဲ့ပိုင်းခြားယူတတ်တာကတတ္တကနံပါစဉ်တော်ဤမတော်ဤကိုဉာဏ်နဲ့ပိုင်းခြားယူတတ်တာကသဗ္ဗယနံပါစဉ်2ခုပြီးသွားပြီနံပါတ်3နံပါစဉ်ကတော့ဗာလဲဧဝံပရိဂိတာတထသဗ္ဗယတာပနအထဒိဋ္ဌယကမ္မထာနေတုအတ္တနောစိတ္တရုစိတကမ္မထာနသင်္ခတံခောစရံဥက္ကေတဝါဝိကာသရခောစရေတံကေတဝါကမဏံခောစရတမသိညာနာမဧဝံပရိဂိတာတထသဗ္ဗယတာဤသို့ဉာဏ်ဖြင့်ပိုင်းခြားယူအပ်ပြီးသောတတ္တကတမစဉ်သဗ္ဗယတမစဉ်ရှိသောယောဂဝဆရယဟန်တော်အားအထဒိဋ္ဌယကမ္မထာနေတု38မျိုးသောကမ္မထာတို့တွင်အတ္တနောမိမိစိတ်ဓာရုစိတကမ္မထာနသင်္ခတံစိတ်အကြိုက်ကမ္မထာဟုခေါ်ဆိုအပ်သောခောစရံကမ္မထာဒီဟုသောအာယုံကိုဥက္ကေတဝါတင်ယူပြီးဥက္ကေတဝါယူပြီးဘေကစာရခောစရေဆွမ်းခံရာရွာ၌ဆွမ်းခံကျက်စားရာရွာ၌တန်ထိုကမ္မထာကိုကေတဝါယူ၍ကမ္မနံသွားခြင်းတိကခောစရတမသိညာနာမှာခောစရတမသိမြည်၏မမထာဘိုင်းကိုရည်ရွယ်ထားတဲ့အထူးသဖြင့်ဥတည်ထားတယ်နော်ဘောဇရတမ္ပခြင်းဆိုတာကတော့38ပါးသောကမ္မထန်ဤတွေကမ္မထန်40လို့အများအားဖြင့်တော့ကြားဖို့ကြတယ်နော်ပါဠိတော်များမှာတက်ရိုက်ကတချို့ပေါ့နော်တချို့ပါဠိတော်များမှာတက်ရိုက်38ပါးပဲလားဘာဖြစ်တယ်လဲဆိုတော့ဦးဇင်းတို့အာလောကကတိုင်းကိုဩဒတကတိုင်းထဲမှာထည့်သွင်းပြီးထားတယ်အလောကကတိုင်းကိုဩဒတကတိုင်းထဲမှာထည့်သွင်းထားတာကဒီဩဒတကတိုင်းကိုရှုနေတဲ့ယောဂီများတော့သဘောပေါက်ကောင်းပေါက်နိုင်ပါတယ်။ဩဒတကတိုင်းဟာယောဂီတွေအတွက်ဝဏကတိုင်းခေါ်တဲ့အယောင်ကတိုင်း၄မျိုးတည်းမှာစိတ်အကြည်လင်ဆုံးကတိုင်းတစ်ခုဖြစ်တယ်။ဝဏကတိုင်း၄မျိုးတော့တဲ့အသာဆုံးအများဆုံးကတိုင်းတစ်ခုဖြစ်တယ်လို့မြတ်စွာဘုရားဟောထားတာရှိတယ်။ဟိုအင်္ဂုတ္တပါဠိတော်များမှာရှိပါနော်။ယောဂဝဆရပုဂ္ဂိုလ်တွေကိုအများဆုံးစိတ်ကြည်လင်စေတတ်တဲ့ကတိုင်းတစ်ခုဖြစ်။ဒါကြောင့်လဲဒီဌာနမှာယောဂီတိုင်းကိုမြတ်သောအဖြစ်နဲ့ဒီဩဒတကတိုင်းတော့မတင်မနေရအနေနဲ့တစ်ခုတော့သင်ပေးထားတယ်နော်။ဝဏကတိုင်း၄မျိုးတည်းကအဲ့ဒီဩဒတကတိုင်းကသရုဒ္ဓဇံသမာဓိလောက်ဆိုင်အောင်ဒီတဲ့စွမ်းနိုင်ရင်လဲသမဘ7ပါးပေါက်အောင်ရှုပွားနိုင်တဲ့ယောဂီများဖြစ်ခဲ့ရင်ပေါ့။၄ယောက်ကြီးစွမ်းအားကသူကအထက်မြတ်ဆုံးဖြစ်တယ်ဝဏကတိုင်း၄ခုထဲမှာသူက၄ယောက်ကြီးစွမ်းအားအထက်ဆုံးဖြစ်တယ်။ဒါကြောင့်ဒီပါဇက်ကိုအဘိညာဉ်ကိုဝင်စားတော်မူလို့တဲ့လူတော်ကောင်းနေဆိုလို့ရှိရင်တိဇောကတိုင်းအာလောကကတိုင်းဩဒတကတိုင်းခေါ်တဲ့ဒီကတိုင်း၃ခုတစ်ခုခုကိုအခြေခံရမြတ်ဓမ္မတာဖြစ်တယ်။တိဇောကတိုင်းကလည်းမိကတိုင်းဖြစ်တဲ့သူက၄ယောက်ကြီးစွမ်းအားများများထွက်တယ်။
အာလောကကတိုင်းကတော့လင်းရောင်ကြီးကိုတက်ရဲ့ပေါ်နေတဲ့ကတိုင်းတစ်ခုဖြစ်ခြင်းကြောင့်သူလည်းလင်းရောင်ကြီးပိုအကောင်းဒီဩဒတကတိုင်းကလည်းလင်းရောင်ကြီးသိကောင်းကောင်းတဲ့အတွက်ကြောင့်ဒီဩဒတကတိုင်းထဲမှာအာလောကကတိုင်းကိုပေါင်းပြီးတော့ကတိုင်း9ပါးပေါင်းထားတယ်ပေါင်းလိုက်တော့ဩဒတကတိုင်းထဲမှာအာလောကကတိုင်းထပ်ပေါင်းထားတယ်နော်နောက်ကတိုင်းတစ်ခုရှိသေးတယ်အာဂတကတိုင်းအာဂတကတိုင်းဆိုတာကအာဂတကိုအာယုံယူပြီးတော့ဘောမြအထုတ်နေတဲ့ကတိုင်းတစ်ခုဖြစ်တယ်အဲ့ဒီကတိုင်းကိုလည်းအာဂတနိစ္စယရဏဇံကိုပွားများအထုတ်ခဲ့ရင်ဒီအာဂတကိုပဲပြန်ပွားရတော့အာဂတနိစ္စယရဏဇံနဲ့မှပေါင်းပြီးခေါ်ထားလိုက်ပေါင်းထားလိုက်တဲ့အခါကျတော့ကတိုင်းက10ပါးမရှိတော့ဘဲနဲ့ကတိုင်း10ပါးပဲရှိတယ်ပထဝီကတိုင်းအာဘောကတိုင်းဒေဇောကတိုင်းဝါယောကတိုင်းရေကတိုင်းရေကတိုင်းမိကတိုင်းလေကတိုင်းဆိုပြီးတော့ကတိုင်း၄ခုနော်နီလပိတလောဟိတဩဒတအညိုရောင်ကတိုင်းအဝါရောင်ကတိုင်းအနီရောင်ကတိုင်းအဖြူရောင်ကတိုင်းဆိုပြီးအရောင်ကတိုင်းက၄ခုပေါင်းကတိုင်း၈ခုပဲဒီလိုနေရာမှာလာတယ်နော်ဒါကြောင့်ကတိုင်း10ပါးမလာပဲကတိုင်း10ပါးပဲလာတဲ့အတွက်ကမ္မထံ40မပြည့်ပဲနဲ့ကမ္မထံ2ခုညော့သွားလို့38မျိုးသောကမ္မထံဆိုပြီးဒီလိုဖွင့်ထားနော်အဲ့ဒီ38မျိုးသောကမ္မထံတွေကမိမိစိတ်ကြိုက်ကမ္မထံတစ်ခုကိုသင်ယူရဘာဖြစ်လို့စိတ်ကြိုက်လို့ပြောနေရတယ်လဲဣန္ဒြိယပရောပရိယတိညာအာတယနုတ္တိယဉာဏ်ဆိုတဲ့ဒီဉာဏ်တော်2ပါးရှိတယ်။ဣန္ဒြိယပရောပရိယတိဉာဏ်ဆိုတာကသရဝါတို့ရဲ့ဣန္ဒြေအလုံးတဲ့အလုံးရင်ကိုသိတော်မူတဲ့ဉာဏ်အာတယနုတ္တိယဉာဏ်ဆိုတာကတတ္တဝါတို့ရဲ့ဣဇာတိယဓာတ်ခံကိုသိတော်မူတဲ့ဉာဏ်နှလုံးသွင်းဣဇာတိယဓာတ်ခံကိုသိတဲ့ဉာဏ်အဲ့ဒီဉာဏ်တော်2ပါးဒီသဗ္ဗညောသမ္မာသမ္ဗုဒ္ဓဘုရားရှင်တို့တဏ္ဍမတာဖြစ်နိုင်တဲ့သအတ္တရဏဉာဏ်တော်6ပါးထဲမှာပါဝင်ပါတယ်။မာဝကတွေမှာလုံးလုံးမရှိတဲ့အတွက်ဒီပုဂ္ဂိုလ်ရဲ့နှလုံးသွင်းဣဇာတိယဓာတ်ခံဒီဘာရှိတယ်ဆိုတာကိုတာဝကတွေလှမ်းကြည့်မမြင်နိုင်ဘူးအတိတ်ကဘယ်ကမ္မထန်ဤသူကစီပုကြိုးစားအထုတ်ခဲ့တယ်သူ့ရဲ့နှလုံးအိမ်အတွင်းမှာဘယ်ကမ္မထန်ရဲ့အရှင်အဝါဣဇာတိယဓာတ်ကိန်းဝနေတယ်ဆိုတာကတော့ဒါသဗ္ဗညောသမ္မာသမ္ဗုဒ္ဓဘုရားရှင်တို့ဒါနှင့်သိနိုင်တဲ့စွမ်းအားတစ်ခုဖြစ်တယ်အာရယနုတ္တိယဉာဏ်တော်ကိုရရှိတော်မူတဲ့ဘုရားရှင်တို့ဒါနှင့်သိနိုင်ခြင်းကြောင့်ကမ္မထမ်းဆရာလုပ်နေတဲ့ပုဂ္ဂိုလ်ကမိမိတပည့်ဒီဘယ်ကမ္မထမ်းနဲ့တော်တယ်ဆိုတာကိုတော့ဆုံးဖြတ်ချက်ချလို့မရဘူးမရတော့ယောဂီသူတော်ကောင်းကကိုယ့်ဟာကိုယ်ဆုံးဖြတ်ချက်ချယူရတယ်ဘယ်လိုဆုံးဖြတ်ချက်ချလဲဆိုတော့အဲ့ဒီကမ္မထမ်း40ကိုတော့နည်းနည်းလောက်အကျဉ်းပြတော့လေ့လာကြည့်ရလေ့လာကြည့်လိုက်တဲ့အထက်မှာဘယ်ကမ္မထမ်းကိုမိမိကစိတ်ထဲသိနှိမ့်ချိုက်တယ်လဲအဲ့ဒီနှိမ့်ချိုက်တဲ့ကမ္မထမ်းဒီမိမိအတိတ်ကသိပုထားတဲ့ကမ္မထမ်းတစ်ခုဖြစ်တတ်ပါတယ်နော်လေးလာထားတဲ့ကမ္မထံသိပုထားတဲ့ကမ္မထံပါရမီအရှင်အဝါရှိနေတဲ့ကမ္မထံတစ်ခုဖြစ်တတ်တယ်မိမိနှိမ့်ချိုက်တဲ့ကမ္မထံလို့ပြောတာနော်အဲ့တော့ပါရမီရှိနေတဲ့ကမ္မထံတစ်ခုကိုပွားများအထုတ်ခဲ့ရင်ဉာဏ်သမာဓိဖြစ်တယ်ပါရမီမရှိတဲ့ကမ္မထံတစ်ခုကိုပွားများအထုတ်ခဲ့ရင်သမာဓိတော်အတက်လေးဒီဌာနမှာဦးဇင်းတို့ဒီနေ့တော့ဆရာဝန်ဖြစ်သွားပါပြီယောဂီလေးတူရောက်လာဘူးတယ်သူ့ကိုဥစဉ်ကဒီမှာသင်ပေးတဲ့ပုံစံအတိုင်းပေါ့လေဓာလေးပါးကနေစပြီးတော့သင်ပေးပါတယ်ဓာလေးပါးကနေ32ခုဓာတ်32ခုဓာတ်ကနေအယုစုကနေအဖြူကတိုင်းကူးပေးတဲ့စနစ်ပေါ့နော်ဒီကလေးကဆရာဝန်လောင်းဖြစ်နေခြင်းကြောင့်ဉာဏ်တော့ထက်တဲ့ကလေးတူပဲဒါပေမဲ့လို့အဲ့ဒီဓာလေးပါးနဲ့တမာတိထွန်လိုက်တာလက်နဲ့ကြည့်ကြတော့တယ်ဘာမှလျော့ပြီးသွားအောင်မပေါ်တမာတိတိတ်မဖြစ်မဖြစ်နေတဲ့ချိန်ကကြတော့တော်တော်လေးအားပေးရတယ်ဝိုင်းပြီးတိုက်တွန်းလိုက်တော့တလကျော်လောက်ကြတော့အလင်းရောင်လေးစလာအဲ့ဒီလင်းရောင်ကြီးလေးက9ရက်လောက်ကြာမှနည်းနည်းအသုံးချလို့ရပြီးခိုင်းလာတယ်နော်ခိုင်းလာပြီးတော့နောက်ဆိုကြပါစို့ဒီလင်းရောင်ကြီးစွာကိုအခြေခံပြီး32ခုဓာတ်အခု32ခုဓာတ်ကနေဣဇဒဗိဒအဝဝဇာလေးလာအောင်မြင်တဲ့အချိန်ခါမှာအယုစုကမ္မထံပြောင်းအယုစုကမ္မထံမှာပရမဇန်သမารိဆိုင်အောင်ဣဇဒဗိဒနှစ်ဌာနတို့၌ဖြန့်ပြီးရှုနိုင်တဲ့အခါဩဒတကတိုင်းအဖြူကတိုင်းဘက်ကိုပြောင်းပြလိုက်ပြောင်းပြီးအဖြူကတိုင်းမှာသရုဒ္ဓဇန်လောက်ပေါ့မှယုတ်ဒီနာနေသရုဒ္ဓတဲ့ကကမ္မထံလေးတွေသင်ပြလိုက်တယ်နော်ပြီးတော့မှယုတ်ဒိုင်နာနေသင်စီအကြောင်းတရားရှားဖွေတဲ့အပိုင်းရောက်လာအဲ့ဒီပိုင်းကျတော့သူ့ရဲ့အတိတ်ကြောင့်ကိုပြန်ပြောင်းပြီးကြည့်လိုက်တော့အတိတ်ဘဝတစ်ခုမှသူကအာနာပါနကမ္မထံဖြင့်ယုတ်ဒီနာနေကိုစနစ်ကြတည်ပြီးခဲ့ဘူးတယ်အာနာပါနကိုအခြေခံထားခဲ့ဒါကြောင့်ဒီကလေးကိုနောက်ပိုင်းဝိပဿနာပိုင်းပုံစံကြတော့ဖြစ်တဲ့ကအာနာပါနတင်ပေးလိုက်တော့တထိုင်နေနဲ့ပဲဒီအာနာပါနမှာပုံစံကြအောင်
ရှိလို့ရတာအကယ်၍သာဥစဉ်ကဒီကလေးဒီအတိတ်ကအာနာပါနကမ္မထံကိုပေါများအားထုတ်ခဲ့တဲ့ကလေးတူဖြစ်ပါတယ်လို့ကြိုတင်ပြီးတာသိနိုင်တဲ့ဉာဏ်စွမ်းဉာဏ်စာလေးနည်းနည်းလောက်မျိုးရှိခဲ့မယ်ဆိုရင်ဒီကလေးတလောက်ပြန်မှန်းဖို့မဖြစ်ဘူးနော်အခုတော့အဲ့ဒီဉာဏ်စွမ်းဉာဏ်စာကလည်းတရွေးသားတော့မှမရှိတော့မှန်းပြရတာပဲမှန်းမိတဲ့အတွက်ယောဂီနည်းနည်းလေးဒုက္ခရောက်သွားတာနော်ဒါကြောင့်ဒီနေရာမှာအတ္တနောစိတ်တရုစိတကမ္မထာနသင်္ခါတံဂောစရံဟောဒီကမိမိစိတ်ကြိုက်ကမ္မထာလို့ခေါ်ဆိုအပ်တဲ့ဂောစရကိုသင်ယူရမယ်နော်သင်ယူပြီးတဲ့အခါဘိက္ခာစာရဂောစရိတံကေတဝကမ္မနံဂောစရသမ္ပဇိညာနာမှာဖန်ငံယူသွားတဲ့အချိန်ခါမှာဒီကမ္မထာကိုလက်မလို့ဖက်နဲ့ယူသွားလို့ရှိရင်ဂောစရသမ္ပဇိညီတယ်ဆိုပြီးတော့ဒီလိုဖွင့်ထားနော်တတဝိဘာဝိထံဣဒံသတုကံဝေဒိတဗံအဲ့ဒီဂောစရသမ္ပဇင်ဖြစ်ပုံကိုသင်ရှားပြဖို့ရန်အတွက်သတုက၄ခုကိုအတိမှပြုပါတဲ့။ဘာတွေလဲဆိုတော့ဣဒေကေသောဘိက္ခုဟရတိနာပိစ္ဆဟရတိဧကေသောနဟရတိပိစ္ဆဟရတိဧကေသောနိဝဟရတိနာပိစ္ဆဟရတိဧကေသောဟရတိသပိစ္ဆဟရတိသာပုဂ္ဂိုလ်၄ဦးရှိတယ်။တချို့ပုဂ္ဂိုလ်ကဖန်ခံကြွတဲ့အချိန်ခါမှာအသွားကိုကမ္မထမ်းနဲ့သွားတယ်။အပြန်ကြတော့ကမ္မထမ်းမပါပြန်ဘူး။တချို့ပုဂ္ဂိုလ်ကြတော့အသွားမှာကမ္မထမ်းမပါဘူး။အပြန်ကြတော့ကမ္မထမ်းဆောင်လာတယ်။ကမ္မထမ်းလေးနဲ့ပြန်လာတယ်။တချို့ပုဂ္ဂိုလ်ကြတော့အသွားလည်းကမ္မထမ်းမပါဘူး။အပြန်ကြတော့လည်းကမ္မထမ်းမပါပြန်ဘူး။အဲ့ဒီထဲမှာဒီကကြီးတွေမျိုးပါနေလားမသိဘူးနော်။ကဲနောက်တစ်ခုတချို့ပုဂ္ဂိုလ်ကြတော့အသွားလည်းကမ္မထမ်းနဲ့သွားတယ်အပြန်လည်းကမ္မထာနဲ့ပဲပြန်နေပုဂ္ဂိုလ်ဘယ်နှဦးလဲ၄ဦးတထယောဘေကုတိဝေတံစင်္ကမေနာနိသေဇာယအာဝရိနိယဟိဓမေဟိစိတံပရိသောတေတဝါတထရတိယံပထမယမမစ္စိမေယမေတေယံကပေတောပစ္စည်းမယပေပိနိသေဇာစင်္ကမေဟိဝိတိနာမေတဝပကေဝသေရိယံကနဘောရိယံကနဝတံကတဝဘောဓိတောကေဥဒကံအပိသိစိတ်တဝါပါဏိယပရိဘောဇနိယပိစုပဋ္ဌပေတောအာသရိယောပိဇာယဝဒ္ဓာတိနိသဗ္ဗဏိခန္ဓကဝဒ္ဓာတိသမာဒါယဝဒ္ဓတိယဟန်တော်ပိုင်းလက်လာနော်တတ္တထောပုဂ္ဂိုလ်လေးမျိုးတို့တွင်ယောဘိကုအကျဉ်ယဟန်တိဒီဝတံတဏိကာလပတ်လုံးစင်္ကမေနဈဉ္ဉံသွားခြင်းဖြင့်၎င်းတိတိဇာယထိုင်ခြင်းဖြင့်၎င်းအာဝရဏိယဟိစိတ်ကိုတမ်းမြေပိဿုဒ္ဓဂုံသောနိဝရဏတရားတို့မှအာဝရဏိယဟိဓမေဟိစိတ်ကိုတမ်းမြေပိဿုဒ္ဓဂုံသောနိဝရဏတရားတို့မှစိတ်တံစိတ်ကိုပရိသောတိတဝသုတ်သိရှင်းလင်း၍ကာမေသန္တနိဝရဏတက်ရှိတဲ့မဲ့ကာမဝတ္ထုအစုစုတွေအပေါ်၌တွေ့တတ်မယ်နေတဲ့လူလတ်တတ်မယ်နေတဲ့တဏှာနော်ယာဘဒနိဝရဏဒေါသနော်အစရှိတဲ့ဒီနိဝရဏတရားစိတ်အငြိအကျေးတွေမှကင်းသောအောင်စိတ်ဓာတ်တွေကိုဖြူစင်အောင်လုပ်တယ်ဘယ်လိုလုပ်လဲသမာဓိထူထောင်ဒါကသမာဓိပိုင်းပြောနေနော်အဲ့ဒီသမာဓိထူထောင်လိုက်လို့ရှိရင်တော့ဥပ္ပစရသမာဓိနယ်မြေစိုက်ပြီဆိုတော့ဒီနိဝရဏအငြိကြီးတွေကြွားကြသွားတယ်နော်အဲ့ဒီဥပ္ပစရသမာဓိကနေပြီးတော့ကျော်သွားလိုက်တော့အပ္ပနာသမာဓိဇန်သမာဓိတွေစိုက်ပြီးဆိုရင်ကောဒီနိဝရဏတွေဝေးတဲ့ဝေးသွားပါတယ်တစ်ဆင့်နဲ့တစ်ဆင့်ဝေးတဲ့ဝေးသွားနော်ဒါကြောင့်အဲ့ဒီလိုစိတ်ဓာတ်တွေမှဒီနိဝရဏအငြိကြီးတွေကင်းတော့အောင်သုတ်တင်ရှင်းနေတယ်သုတ်တင်ရှင်းနေပြီးတော့ဘာဖြစ်လဲတထရတိယံပထမယမမစ္စည်းမေယမေသိယံကပိတဝါညင်းရဲ့ပထမယံကြတော့လေနိရောဓအငြိကြီးတွေကျင့်တော့အောင်စိတ်ဓာတ်တွေကိုတန်ရှင်းပြီမစ္စည်းမေယမေသိယံကပိတဝါမစ္စည်းမယံရောက်တဲ့အချိန်ခါကျတော့အိတ်ဆက်လိုက်တယ်ပစ္စည်းမယမေပိနိတိဇာစင်္ကမေဟိဝိတိနာမေတဝါပစ္စည်းမယမေပိမိုးတော့နောက်ဆုံးယံ၌လည်းပဲညကို၃ပုံပုံလိုက်တယ်7 နာရီရှိလိုက်တော့4 နာရီစီပုံလိုက်တယ်ဆိုကြတယ်နော်ည10 နာရီအထိတဘုံ10 နာရီကနေ2ချက်တိတဘုံ2ချက်တိကနေပြီးတော့မနေ့မိုးတော့နော်တဘုံ4ဘုံပို့လောက်ပုံလိုက်အဲ့ဒီ4ဘုံမှာမစ္စည်းမညံ4 နာရီလောက်တော့အိတ်လိုက်တယ်ည6 နာရီကနေပြီးတော့10 နာရီအထိလည်းနိဝရဏတရားတွေမှာကင်းသွားအောင်စိတ်ဓာတ်တွေကိုတန်ရှင်းသွားအောင်ကမ္မထမ်းမဲ့အထုတ်ဉာဏ်သွားပြီးအထုတ်တယ်ထိုင်ပြီးအထုတ်တယ်မစ္စည်းမယမအိပ်ဆက်ပြီးတော့မိုးတော့ယမထတယ်2ချက်တိဆိုရင်ထတယ်ခုလို4 နာရီတုံးခေါ်မှထတာမျိုးမဟုတ်သေးဘူးတုံးမခေါက်ခင်အကယ်၍များနိုးတောင်မှသူကတုံးတာမကြားသေးပါဘူးဆိုပြန်အိပ်တဲ့ပုံစံလည်းမဟုတ်ဘူးဟုတ်တယ်မဟုတ်လားသူကသူများတွေထပြီဆိုမှလည်း
တော်လေးတရားကြထိုင်နေလို့ကြာပြီဆိုမှသူထတယ်ဆိုတာကလည်းသူများသိကျင်သိတာနဲ့ပါဇက်ကနေပြီးတော့ဆွဲခံတလိတွေထုတ်တဲ့ပုံစံလည်းမဟုတ်ဘူးဟုတ်တယ်မဟုတ်လားအစိုးရထတယ်နှစ်ချက်တိနော်နှစ်ချက်တိထပြီးတော့သူကဘာလုပ်လဲပစ္စည်းမယာမေပိနိတိစ္ဆအင်္ဂမေဟိဝိတိနာမေတဝါနောက်ဆုံးပစ္စည်းမညာရောက်လာတော့ထိုင်ခြင်းအိတ်ခြင်းထိုင်ခြင်းရဈဉ္ညာသွားခြင်းဆိုတဲ့ဒီအရိယာပုဒ်တွေဖြင့်နိဝရဏတရားတွေမှာစိတ်အစဉ်ကိုစင်ကြယ်သောအောင်သုတ်တင်ရှင်းလင်းပြီးတော့အချိန်ကိုကုန်လုံးစေတယ်တရားအထုတ်နော်အိတ်ချင်တဲ့တပတ်ပြန်ကြော့ပြီးအိတ်နေတဲ့ပုံစံနဲ့မဟုတ်ဘူးနော်ဘဂေဝသေရိယင်ကဏဘောဓိယကနာဝတ္တံကတဝါဒါကဥစ္စလို့သာသနာတော်ရဲ့ကျင့်ဝတ်ကလေးတစ်ခုနော်ဘဂေဝနန္နေစောစောကပင်လေသေရိယင်ကဏဘောဓိယကနာဝတ္တံသေရိယင်ကနာဝဘောဓိယကနာဟောကောကတဝါပြုပြီး၍ခတ်စောစောလေးထပ်ပြီးတော့သေရိယင်ကနာဝပြုရတယ်ဘောဓိယကနာဝပြုရတယ်သေရိယင်မင်းတော်မှာဝကြည့်ဦးနဲ့ပြုရတယ်တမဲလဲခြင်းအစရှိတယ်နော်ဝကြည့်ဦးနဲ့ပြုရတယ်ဘောဓိယင်မင်းတော်မှာလည်းတမဲလဲခြင်းစတဲ့ဝကြည့်ဦးနဲ့ပြုရတယ်ဒါဟန်ကြီးဟုတ်ပဲအဲ့ဒီစောစောလေးမလုံနိုင်တော့လုံနိုင်တဲ့အချိန်ပေါ့ဒါတော့နော်သတ်မှတ်ချက်ကလေးနဲ့ယဟန်ဆိုတာသူကဝတ္တံအပရိပူရင်တော်သီလနာပရိပူရတိကျင့်ဝတ်ပฏิပတ်ကိုမဖြစ်ကျင့်တဲ့ပုဂ္ဂိုလ်ဒီသီလကိုဖြစ်ကျင့်ပြီးမမြည်ဘူးဆိုပြီးတော့ဒီလိုသတ်မှတ်ချက်ရှိဒါကြောင့်ဦးဇင်းတို့ရှင်းရှင်းစတော်ကြီးတွေဒီကြောင်းတိုက်မှာရှိတဲ့ကိုတော်ဒီဝီနည်းကိုယိုသေးလားလေးစားသလားမယိုသေးဘူးလားမလေးစားလားကြောင်းတိုက်ဝင်လာတဲ့နဲ့ကြည့်လိုက်ရင်သူတို့သိတယ်ဒီဘယ်နေရာမှာထားတယ်ကျောင်းထဲမှာအမိုက်ကြီးရှိသလားမရှိဘူးလားကြည့်လိုက်ကျုံးတဲ့ပုဂ္ဂိုလ်ရှိသလားမရှိဘူးလားကြည့်လိုက်ခုဒီမှာဥစဉ်ကလည်းကျုံးတော့မကျုံးနိုင်ဘူးဒီကလည်းသိမခိုင်းနိုင်ဘူးနော်ကိုနေရာကြည့်လိုက်လည်းအမိုက်ပုံနေနဲ့ဒီနေရာကြည့်လိုက်လည်းအမိုက်ပုံနေနဲ့ဒီနေရာကြည့်လည်းဒီပစ္စည်းလက်ထတာသိမတွေ့ရဟိုနေရာကြည့်လည်းဒီပစ္စည်းလက်ထတာသိမတွေ့ရဒီပုံစံမျိုးမရှိရနော်ဒီပစ္စည်းထားတဲ့နေရာဒီပစ္စည်းရှိရဒီပစ္စည်းလှဲတဲ့အချိန်လှဲရဟုတ်တယ်မလားအဲ့ဒီလိုဒီပဲဇေရိယင်္ဂနာဝဘောဓိယင်္ဂနာဝတ္တိကိုပြုတ်ပြီးတော့ဘာဖြစ်လဲဘောဓိရောခေဥဒကံအပိသိစိတ်တဝါဘောဓိပင်မှာရေသွန်းလောင်းပြရတယ်ရေလှူဒန်းပြရနော်သွန်းလောင်းပြီးတော့ဘာဖြစ်လဲပါဏိယပရိဘောဇနိယပိစုပဋ္ဌာပိတဝါပါဏိယတောက်ရေကိုပရိဘောဇနိယသုံးရေကိုပိစုပဋ္ဌာပိတဝါရှေ့ရှုတည်ထားစေပြီး၍တောက်ရေသုံးရေတွေတည်ထားရတယ်ဒါကတော့မိမိတို့ကဒီကြောင်းကိုပြန်လာမယ်ဆိုတဲ့ဥဒိကျရှိခဲ့ပြောတာပါဒီကြောင်းကိုပြန်မလာတော့ဘူးခီးသွားမယ်ဆိုရင်တော့အဲ့ဒီတောက်ရေသုံးရေတွေကအကုန်လုံးအိုးတွေပြင်အောင်ဆေးပြီးတော့မှောက်သွားရတယ်။ဘာဖြစ်လို့လဲ။ရေတွေတည်တိုင်းထားခဲ့လို့ရှိရင်နောက်ထပ်လည်းပုဂ္ဂိုလ်ကလွယ်လွယ်နဲ့မရောက်ခဲ့ရင်ဒီရေတွေကကြာတော့ဘာဖြစ်တယ်လဲ။ပိုးဖြစ်တယ်။ပိုးဖြစ်ခဲ့လို့ရှိရင်ဒီပိုးရှိတဲ့ရေကိုနောက်ပုဂ္ဂိုလ်တို့ကသုံးမယ်ဆိုလို့ရှိရင်လည်းအဘတ်သိအောင်။သုံးပြမယ်ဆိုလို့ရှိရင်လည်းအဘတ်သိတယ်။ဒီရေအတွက်အခက်အခဲတွေများစွာဖြစ်နေ။ဒါကြောင့်ပိုးလောက်တည်းမဖြစ်ခင်မှဒီရေတွေကိုသုံးပြီးတော့ခီးသွားရနော်။ခုဒီမှာကတော့ဆောင်းငံရကပြန်လာမဲ့ဥတီချက်ရှိနေတော့ဆောင်းငံရွာကိုမသွားခင်ယဟန်ဆိုတာကတောက်ရင်သုံးရင်ကိုပထမတည်သွားရတယ်တည်ထားသွားရနော်တည်ထားပြီးတော့မှအာစရိယောပိဇာယဝတ္တာတိနိသဗ္ဗာနိခန္ဓကဝတ္တာနိသမာဒါယဝတ္တတိအာစရိယောပိဇာယဝတ္တာတိနိအာစရိယဟိုဥပိဇာယဟိုအစရှိတဲ့ဝကြည်ဝငယ်တို့ကိုအာစရိယဝဥပိ္ပဇာယဝအစရှိကုန်သောသဗ္ဗာနိခန္ဓကဝဋ္ဌာနိခန္ဓကပါဠိတော်၌လာရှိတဲ့ခတ္တိဩသောလုံးစုံသောဝကြည်ငယ်တို့ကိုသမာဒါယကောင်းစွာဆောက်တည်၍ဝတ္တတိကျင့်၏ခန္ဓကမှာလာရှိတယ်နော်ဆရာဓမ္မအပေါ်အာစရိယဆိုတဲ့ပုဂ္ဂိုလ်တွေသာပေသင်ကြားပေးတဲ့ပုဂ္ဂိုလ်တွေကိုလည်းအာစရိယလို့ခေါ်တယ်နေတိယူပြီးနေတဲ့ပုဂ္ဂိုလ်တွေကိုလည်းအာစရိယလို့ခေါ်တယ်နော်ထိုဆုံးမှဩဝါဒပေးနေတဲ့ပုဂ္ဂိုလ်တွေကိုလည်းအာစရိယလို့ခေါ်တယ်ဥပိ္ပဇေဆရာဆိုတာကတော့ရှင်ပြုတဲ့ပုဂ္ဂိုလ်ယဟန်ပြုတဲ့ပုဂ္ဂိုလ်မှာဥပိ္ပဇေဆရာဆိုတာတိတန့်ထားတယ်နော်အပြည့်ကြီးအပြည့်ငယ်တွေကိုကပ်၍မပြတ်ရှုတာအဆိုးဆုံးမှတတ်တဲ့ဥပိ္ပဇေဆရာဆိုတော့တပါးပဲရှိနော်အဲ့ဒီဆရာသမားတွေအပေါ်နဲ့အာသရိယအမိရတဲ့ဆရာသမားတွေအပေါ်နဲ့ပြုတင်ပြုလိုက်တဲ့ဝိဇ္ဇုငယ်တွေရှိတယ်ဥပိ္ပဇေဖြစ်တဲ့ဆရာသမားတွေအပေါ်နဲ့ပြုတင်ပြုလိုက်တဲ့ဝိဇ္ဇုငယ်တွေရှိပါတယ်ခန္ဓာကမှာမြတ်စွာဘုရားသိညာထားတယ်အလားတူပဲသေနာသနာဝတ်အစရှိတဲ့ကျန်တဲ့ခန္ဓာကမှာလာတဲ့ဝတ်တွေလည်းရှိကြတယ်သံသပြမဘဲဝတ်တွေကိုဖြစ်ခြင်းရမယ်ကျောင်းမှာဘယ်လိုဝတ်တွေကိုဖြစ်ခြင်းရမယ်စသည်ဖြင့်ဘုရားပြညာထားတဲ့ဝတ်တွေရှိတောနေယဟန်နေလိုက်နာရမယ်ကျင့်သံခံတဲ့ယဟန်နေလိုက်နာရမယ်ကျင့်အစသည်ဖြင့်ထိုကျင့်ဝတ်တွေကိုမြတ်စွာဘုရားပြညာထားတယ်အဲ့ဒီပြညာထားတဲ့ဝတ်ကြီးဝတ်ငယ်မှန်သမျှအလုံးကိုဆောက်တည်ပြီးတော့ကျင့်တယ်ဆံမထားဘူးဆံမထားဘူးနမူနာလေးတစ်ခုပြောမယ်ပေါ့ဦးဇင်းတို့ဆရာသမားအိယာထပြီးဆိုရင်ဒီမဲ့လုပ်တဲ့ပုဂ္ဂိုလ်ကဆရာသမားမျက်နှာတစ်ဖို့ရေအသွင်ရှိနေရအဲ့ဒီရေဒီဆရာသမားကအပူကြိုက်ရင်အပူအသင့်ရှိနေရ
အေးကြရင်အေးအသိရှိနေရမယ်အပူနဲ့အေးရောပြီးမျက်နှာတစ်တက်တယ်ဆိုရင်အပူနဲ့အေးရောလျက်အသိရှိနေရပြီးတော့စဉ်းစားကြည့်ကြဆရာသမားကနှစ်ချက်တိထပ်မယ်ဆိုလို့ရှိရင်ဒီရေဘူးနဲ့ရေအေးဆရာသမားမျက်နှာတစ်ဖို့အသိဖြစ်ဖို့ရအတွက်တစ်ဘက်ကဘယ်ချိန်ထားခုတော့ဆရာသမားကတစ်ဘက်ကိုမနေ့နှိုးရမယ်ပုံစံဖြစ်ပြီးတို့တော့မျက်နှာပြန်သိပ်ပေးရမယ်ပုံစံလို့ဖြစ်နေတယ်ဟုတ်တယ်မဟုတ်လားခေတ်ကပြောင်းလာကြနော်ကဲအဲ့ဒီဝိจิဝငယ်တွေကိုအကုန်လုံးပြုလုပ်ပြီးတဲ့အခါကျတော့မလုပ်တယ်သောတရိရာပရိကမ္မကတ္တဝသေနတနာပဝိသိတဝဒွေတယောပလင်ကေဥဒ္ဓမဂါပင်တော့ကမ္မထာနာအနုယောစိတ်တဝသောထိုယံတော်သည်တရိရာပရိကမ္မကိုယ်လည်းသုတ်တင်ခြင်းလုပ်ငန်းရပ်ကိုကတ္တဝပြုပြီး၍ကိုယ်လည်းသုတ်တင်နဲ့နားလည်းပါလိမ့်နော်ဒီနည်းဆုံးပြရှိရင်စွန့်တယ်ကျင်ငယ်ဆုံးပြရှိရင်စွန့်တယ်ဒါတွေကိုယဉ်ကျေးတဲ့စကားလုံးအနေနဲ့ကိုယ်လည်းသုတ်တင်တယ်လို့ဒီလိုသုံးထားတာနော်မိမိခန္ဓာအိမ်မှာရှိတဲ့အညစ်အကြေးတွေကိုရှင်းတော့အောင်သုတ်တင်ရှင်းလင်းလိုက်တယ်ဒါပြောတာနော်သောထိုယံတော်တိတရိယာပရိကမ္မကိုလည်းသုတ်တင်ခြင်းလုပ်ငန်းရပ်ကိုကတ္တဝပြီး၍သေနတနံကြောင့်အေယာတို့သေနတနံကြောင့်တွင်တို့ပဝိသိတဝဝင်၍ဝေတယောပလင်ကေတမလင်ခွေ2ထိုင်3တိုင်တို့ကိုဟိတဝယူ၍ဥတ္တမံကိုငွေကိုကဟာပင်တော်ယူစေလျက်ကိုငွေလေးယူတယ်ဆိုတော့တရားထိုင်တဲ့ပုဂ္ဂိုလ်တွေနားလဲလိမ့်တကယ်တော့တရားကြနတ်ဘောင်းဝင်တော့အောင်တရားထိုင်လိုက်ပြီဆိုလို့ချင်းအပူဓာတ်တွေဝင်မလာဘူးလားဝင်လာတယ်ကိုငွေတွေပူလာတယ်နော်အဲ့တော့2ထိုင်3တိုင်လောက်တို့ကသုံးကမကြွခင်ထိုင်သေးတယ်ဆိုတော့ဘာကြောင့်ဒီလို2ထိုင်3တိုင်ထိုင်ရတယ်လို့မေးရင်တော့သွမ်းခံတယ်ဆိုတာကသွမ်းတစ်ခုတည်းနဲ့လည်းမပြီးဘူးပေါ့နော်သွမ်းနဲ့ဖက်ပြီးစားဖို့ရသွမ်းဟင်းဆိုတာကလည်းလိုအပ်တာဖြစ်တော့ဒကာဓမ္မတွေကဆက်လို့ပြုတ်လို့ဘယ်အချိန်ခါလောက်မှပြီးမလဲသူတို့ပြီးတဲ့အချိန်မှာသွားပြီးသွမ်းခံလို့ရမှာသူတို့ဆက်လို့ပြုတ်လို့မပြီးသေးဘူးဆိုရင်မချက်ခင်မှာကိုကအိမ်ရှိမှသွားပြီးမတ်တက်ရပ်ပြီးမှသူတို့မှလောင်းစရာလှူစရာမရှိခဲ့ရင်လည်းမိမိအလိုရှိနေတဲ့ဆွမ်းရနိုင်ပါမလားမရနိုင်ဒါကြောင့်ဆွမ်းခံကဘယ်အချိန်ဒီနေရာမှာဆွမ်းခံရင်တော်မယ်ဆိုတာကိုအချိန်လေးမှတ်သားထားရမှတ်သားထားပြီးတဲ့အချိန်ကဆွမ်းခံခြင်းမရောက်သေးဘူးဆိုရင်မရောက်တဲ့အတွင်းမှာခုနကအချိန်မဖြုံးမဲ့တဲ့တစ်ထိုင်နှစ်ထိုင်လောက်တော့တရားထိုင်ပြရနော်ကိုငွေလေးယူရတယ်အဲဒီလိုကိုငွေယူပြီးတဲ့အချိန်ခါကျတော့ဘာဖြစ်လဲကမ္မထာနာအနုယုံစိတ်တော်ဝါကမ္မထာနာကမ္မထံကိုအနုယုံစိတ်တော်ဝါကျိုးစားအထုံရဘိက္ခအစာရဝေလာယဥထိတ်တော်ဝါဘိက္ခဇာရဝေလာယဆွမ်းခံခြင်းနဲ့ဥဒိတော်ဝါထ၍ဆွမ်းခံခြင်းရောက်မှတော့တရားထိုင်တဲ့အရိယာဘုတ်ကနေထတယ်ဒီတော့ဒီချက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဦးဇင်းတို့ဆွမ်းကတော့ရေပုံရအဖြစ်ရှေ့ကတစ်ထပ်ပဲစားကြတယ်ခုလိုနှစ်ထပ်စားတဲ့အလေးထားကတော်တော်လေးနည်းမကြမ်းမာတဲ့အချိန်ကတော့ဟုတ်ဒေနာယောဂအစရှိတဲ့အကြောင်းတရားတွေရှိကြရင်တော့အာယုံအနေနဲ့ဆွမ်းပြုတ်ပဲဖုံးရနော်ခုခေတ်ကတော့အာယုံမှာဆွမ်းပြုတ်ဖုံးရတဲ့လုပ်ငန်းခွင်ကိုသူတို့ကသိပြီးအားမရကြဘူးအားမရဘူးဆိုတာကတော့ဆွမ်းပြုတ်ဖုံးပြီးတော့ဆွမ်းကန်ကြွလိုက်မယ်ဆိုရင်လမ်းမှာဒီစီးကိုမထိန်နိုင်တာကအကြောင်းတစ်ခုဝမ်းမီကောင်းတဲ့ပုဂ္ဂိုလ်ရဲ့အဖို့ဆွမ်းကန်တစ်ပတ်လောက်လှည့်လိုက်ရင်ဘယ်ထက်မှအများကြီးချောင်သွားပြီနော်ချောင်သွားတဲ့အတွက်နှေးခင်းအထိမဆောင်နိုင်သိထားနေနော်ရှင်းခေတ်ကတော့ဒီဆွမ်းပြုတ်ကိုဖုံးတာကခုနကလို့ဝမ်းထဲမှာချောင်သွားအောင်လဲတကြောင်စီးတွေကောင်းသွားအောင်လဲတကြောင်အစာအိမ်တန်းရှင်းသွားအောင်လဲတကြောင်အဲ့ဒီအကြောင်းတွေကြောင့်ဆွမ်းပြုတ်ကိုဖုံးပြီးတဲ့အချိန်ကမှဆွမ်းကလှည့်လိုက်လို့တပတ်ပြန်လာလို့ဆွမ်းပြည့်စုံတဲ့ဘိုက်ချောင်းပြီးဆိုတဲ့ဆက်ချင်းကိုဆုံးကိုထိုင်ဖုံးခုလိုဆွမ်းသားကြောင့်မပွဲကြီးလမ်းကြီးတွေနဲ့ဝိုင်းပြင်းပြီးတော့တေချာစနစ်တကျတောင်ဆိုင်ပြီးပြုလုပ်နေတဲ့ပုံစံမျိုးကအရှိမှမရှိခဲ့ဘူးနော်ခုတော့ဒီနေရာမှာပြောနေတာကတော့တထဆွမ်းအတွက်ပြောနေတာနော်တထဆွမ်းကတော့ဆွမ်းခံချိန်လောက်မှန်းပြီးတော့တရားထိုင်တဲ့လုပ်ငန်းခွင်ကနေထတဲ့အခါမလုပ်လဲကမ္မထာနာတိသေနေဝပတ္တစီဝရအမာဒါယသေနာတနာတော်နိခမိတ်တဝါကမ္မထာနာတိသေနေဝကမ္မထံကိုဥတည်သောစိတ်ထားဖြင့်ပင်လျင်ပတ္တစီဝရံတပိတ်သံဃာကိုအာဒါယယူဆောင်၍သေနာတနာတော်ကြောင့်အိယာနေယမှနိခမိတ်တဝါထွက်ခဲ့၍ကမ္မထံဥတည်တဲ့စိတ်ထားလေးနဲ့တပိတ်သံဃာကိုကံယူရမယ်ကမ္မထံကိုဥတည်ထားလက်တည်ချီသည်တပိတ်သံဃာတွေကိုလှမ်းပြီးကင်ကျင်နဲ့ကင်ပါစေမိမိရဲ့စိတ်ကကမ္မထံကိုသာဥတည်ပြီးထားရမယ်မိမိကဘာကမ္မထံအထုတ်တယ်အထုတ်တဲ့ကမ္မထံကိုသာဥတည်ထားရမယ်
Anabana atoin anabana gono atoin le gono katain atoin le katain bo di bain ga no mimi atou nide kamathan ko ude pi do da len thabiat tanga ko hlan pi kain ma kain pi de akha ja do ma dena tana do jaung ma nikhamiat twa thwet yue jaung ka ni thwet lai thwet pi do Kamathana manati grondowa siriyingana gandawa tase buddha nodiri kamathana hodita audisi dwava siriyingana bawitati Dinadana do jauma nikhamiat twa thwet khaywe kamathan ko manati grondowa nalong twin lhyat tha lhye siriyingana siriyin pyin do gandawa twa yue kamathan ko nalong twin pi do siriyin pyin ko twa ya pi doသောစီထပြီးတော့လေဟိုမှာစေရင်ကနကိုမောရိရင်ကနဟုတ်တယ်ကျุတယ်ဘုဒ္ဓကကျောင်းကထွက်သွားပြီးတော့လေတခါဇီရိရင်မြင်ကိုတွားတယ်ဆိုတော့ဘာပြောတာလဲဆိုရင်တော့ဟိုဥစဉ်တို့အင်းဝခေတ်လောက်မှာသင်ရှားခဲ့တယ်နော်တောင်ဖီလာခြေတော်ဘုရားကတော့ဒီဘိုင်းဟာသုံးငံတွားရင်းနဲ့လမ်းခုလတဏှာမှာတွေ့နေတဲ့ဇေဒီကိုပြောလို့ရင်းဖြစ်တယ်ကျောင်းတွင်းရှိဇေဒီကတော့ခါစောစောတွေကထပ်ပြီးတော့ဇေရင်ကနကိုမောရိရင်ကနဟုတ်တယ်ကျူထားပြီးဖြစ်တယ်ယူထားပြီးလို့ခုကကျောင်းကထွက်လာတဲ့အချိန်ခါကျတော့မှဇီရိတစုထပ်ပြီးတွေ့ကြတယ်တွေ့တဲ့အချိန်ခါကျတော့မှဒီဇီရိရင်မြင်ကိုတစ်ခါသွားတဲ့လုပ်ငန်းကိုထပ်ပြီးဖော်ပြနေတာလို့ဒီလိုရှင်းထားတယ်နော်ဇီရိနှစ်စုဖြစ်သွားပြီပေါ့နော်ကဲဇီရိနှစ်စုဆိုတော့လည်းနှစ်စုတည်းလို့ဆိုရင်တော့မဟုတ်နှစ်မျိုးပြောနော်ကျောင်းတွင်းရှိတဲ့ဇီရိနဲ့ကျောင်းပြင်ရှိနေတဲ့ဇီရိနော်ကဲဒေနာတနာတော်ကျောင်းမှာနိခမိတ်တော်ထွက်ရကမ္မထာနကမ္မထာကိုမနတိကရုံတော်ဝနှလုံးသွင်းလေးအသာလျင်ဇီရိယင်္ဂနဇီရိရင်မြင်တော်သို့ကန္တဝါတော်၍ဘုဒ္ဓနုတ္တိကမ္မထာနဗုဒ္ဓနုတ္တိကမ္မထာတိသစေဟောတိအကရွေဖြစ်နေ냐မိမိပေါ်နေတဲ့ကမ္မထာကဗုဒ္ဓနုတ္တိကမ္မထာဖြစ်နေခဲ့မယ်ဆိုရင်ဆိုပြီးဒီလိုပြောထားတယ်ဒီတော့ကမ္မထာမှာဒီသမထအပိုင်းမှာကမ္မထာ2မျိုးရှိတယ်အမျိုးအစား2မျိုးပြောတာနော်ကမ္မထာ40မရှိဘူးပြောနေတာမဟုတ်ဘူး2မျိုးဆိုတာကပါရိဟာရိယကမ္မထာနဲ့သဗ္ဗထက်ကကမ္မထံဆိုပြီးတော့ဒီလို2မျိုးရှိတယ်။ပါရိဟာရိယကမ္မထံဆိုတာကသွားလျာလာလျာမှာလက်သုံးအနေနဲ့အမြဲတမ်းကြိုးစားအထောက်ရတဲ့ကမ္မထံ။သဗ္ဗထက်ကကမ္မထံဆိုတာကတော့ကမ္မထံ40တက်ကဘယ်ကမ္မထံကိုပဲဖြစ်ဖြစ်ပါရိယကမ္မထံအနေနဲ့အထုတ်ခွင့်ရှိတယ်။ဒါပေမဲ့လို့ဘယ်ကမ္မထံအထုတ်ဘယ်ပုဂ္ဂိုလ်မဆိုအခါခတ်သိအလိုရှိရတဲ့ကမ္မထံကိုတော့သဗ္ဗထက်ကကမ္မထံလို့ခေါ်တယ်။အဲ့ဒီသဗ္ဗတကကမ္မထံဆိုတာကမေတ္တာရဲ့ဗုဒ္ဓနုတ္တိရဲ့မရဏနုတ္တိရဲ့အတုပရဲ့ဒီလေးခုပြောတာနော်သူကမသိမနေရအမထုတ်မနေရတဲ့ကမ္မထံ၄ခုဖြစ်တယ်။ဘာဖြစ်လို့